မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွင့်သူဖွင့်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဩဂတ်လ4ရက်တောက်ကြနေ့မနက်ပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက် 8:00 ကနေ 8:00 ခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်မင်းလက်ပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့အာနာသိန်းစစ်ကောင်စီတပ်ရဲ့မိရှုဖျက်ဆီးမှုကြောင့်ဇူလိုင်လအတွင်းမြန်မာနိုင်ငံတဝန်းမှာနေအိမ်2942လုံးပျက်စီးခဲ့တဲ့တဲ့တွင်အတူကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အလက်ကျဥက္ကဋ္ဌတာဝန်ကိုအမေရိကန်နိုင်ငံကဆောင်ရွက်မှာဖြစ်ပြီးဒီကာလအတွင်းမြန်မာနိုင်ငံကရိုဟင်ဂျာအရေးနဲ့လူ့အခွင့်အရေးအခြေအနေတွေပါဝင်နိုင်ငံတကာကလူ့အခွင့်အရေးချိုးဖောက်ခံရမှုတွေကိုအလေးပေးဆောင်ရွက်သွားမယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်ကြီးကပြောဆိုလိုက်တဲ့သတင်းပါဝင်တခြားစိတ်ဝင်စားဖွယ်ပြည်တွင်းသတင်းတွေနဲ့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြမှာပါ။အဲဒီနောက်မှာတော့စီးပွားရေးသတင်းတွေနဲ့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရဖို့ရှိတယ်လို့လူသားတွေရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးအကြောင်းပြောပြထားတဲ့ကျန်းမာသူတလူမှုဘဝအစီအစဉ်ကိုနားဆင်ရမှာဖြစ်ပါတယ်ခင်ဗျာ။အာနာသိန်းစစ်ကောင်စီတပ်ရဲ့မိရှုဖျက်ဆီးမှုကြောင့်ဇူလိုင်လအတွင်းမြန်မာနိုင်ငံတဝက်မှာနေအိမ်2942လုံးပျက်စီးခဲ့တယ်လို့အမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနမိသက်ဦးစီးဌာနကထုတ်ပြန်ပါတယ်။ဇူလိုင်လတလထဲမှာစစ်ကောင်စီတပ်ကတိုင်းဒေသကြီး၅ခုနဲ့ပြည်နယ်၂ခုကနေအိမ်တွေကိုမိရှုဖျက်ဆီးခဲ့တာဖြစ်တဲ့အကြောင်း NUG မိသက်ဦးစီးဌာနရဲ့ဩဂတ်လ၁ရက်နေ့ထုတ်ပြန်ချက်ကဆိုပါတယ်။အဲ့ဒီလိုမိရှုဖျက်ဆီးမှုမှာစကိုင်းတိုင်းဟာအကျဉ်းရေ၅၅ကျဉ်းနဲ့အများဆုံးဖြစ်ပြီးဘာသာရေးအဆောက်အုံတစ်လုံးစတင်ကြောင်းတစ်ကြောင်းအပါဝင်နေအိမ်၁၉၅၀လုံးမိရှုခံခဲ့ရပါတယ်။ဒါ့အပြင်စကိုင်းတိုင်းတွင်းမှာရှိတဲ့ပြည်သူ၉ဦးကိုလည်းစစ်ကောင်စီတပ်ကမိရှုတပ်ဖြတ်သွားခဲ့ပါတယ်။စစ်တပ်အာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်ဇွန်လအထိမြန်မာနိုင်ငံအနှက်နေအိမ်ပေါင်း 11,899 လုံးထက်မနည်းမိရှုဖျက်ဆီးခံခဲ့ရတဲ့အကြောင်းမြန်မာမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute ISP မြန်မာကဆိုပါတယ်။လက်ရှိမှာလည်းစကိုင်းတိုင်းတွင်းမှာရှိတဲ့ကြီးရွာအများစုမှာစစ်ကောင်စီတပ်ကစစ်ကြောင်းထုတ်ကမိရှုဖျက်ဆီးမှုတွေပြုလုပ်နေပြီးတောင်းနဲ့ချီတဲ့ဒေသခံတွေဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာဆက်ဖြစ်နေတဲ့စစ်ရေးပဋိပက္ခတွေကြောင့်ပြီးခဲ့တဲ့နှစ်ပတ်အတွင်းမှာပဲနိုင်ငံရဲ့အရှိတောင်ပေါ်မှာရှိတဲ့ကရင်ပြည်နယ်၊ကယားပြည်နယ်နဲ့ပဲခူးတိုင်းအရှိတောင်မှာလူ12,000ကျော်အိုးအိမ်စွန့်ခွာထွက်ပြေးခဲ့ရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးမှူးရုံး UNOCHA ကဩဂုတ်လ2ရက်နေ့မှာထုတ်ပြန်ပါတယ်။လက်ရှိမှာလည်းတိုက်ပွဲတွေဆက်ပြီးဖြစ်နေတာကြောင့်နေရစွန့်ခွာထွက်ပြေးရသူတွေထပ်တိုးလာနေတယ်လို့လူသားချင်းစာနာမှုဆိုင်ရာလိုအပ်ချက်တွေများပြားနေစေဖြစ်တယ်လို့လည်းဆိုပါတယ်။စစ်ကောင်စီတပ်နဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA တို့ဖြစ်နေတဲ့တိုက်ပွဲတွေကြောင့်ဇူလိုင်လ26ရက်နေ့အထိဝိုင်းမော်နဲ့မိုးမောင်းမြို့နယ်တွေကလူ900ကျော်ကိုဘေးကင်းရာနေရာတွေရွှေ့ပြောင်းပေးခဲ့ရတယ်လို့ UNOCHA ကပြောပါတယ်။2023ခုနှစ်ဇူလိုင်လ24ရက်နေ့အထိကုလသမဂ္ဂရဲ့နောက်ဆုံးကိန်းဂဏန်းတွေအရမြန်မာနိုင်ငံတဝန်ပြည်ရင်းနေရစွန့်ခွာသူဦးရေ2တန်းနီးပါးတိတိသက်မှ9တန်းကျော်ရှိလာပြီလို့ UNOCHA ရဲ့အခုထုတ်ပြန်ချက်ထင်မှာဖော်ပြထားပါတယ်။ဒီထဲကမှလူဦးရေတိတိသက်မှ6တန်းနီးပါးဟာအာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်လာတဲ့ပဋိပက္ခနဲ့မလုံခြုံမှုတွေကြောင့်နေရစွန့်ခွာထွက်ပြေးကြရသူတွေဖြစ်ပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အလှည့်ကျဥက္ကဋ္ဌတာဝန်ကိုအမေရိကန်နိုင်ငံကဆောင်ရွက်မှာဖြစ်ပြီးဒီကာလအတွင်းမြန်မာနိုင်ငံကရိုဟင်ဂျာအရေးနဲ့လူ့အခွင့်အရေးအခြေအနေတွေပါဝင်နိုင်ငံတကာကလူ့အခွင့်အရေးချိုးဖောက်ခံရမှုတွေကိုအလေးပေးဆောင်ရွက်သွားမယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်ကြီးလင်ဒါသောမတ်စ်ဂရင်းဖီကသတင်းစာရှင်းလင်းပွဲမှာပြောပါရယ်အခုဩဂတ်လအတွက်လုံခြုံရေးကောင်စီဥက္ကဋ္ဌဖြစ်တာဝန်ယူချိန်အတွင်းဘာရီလှုပ်ဆောင်သွားမယ်ဆိုတာနဲ့ပတ်သက်လို့ဩဂတ်လ1ရက်နေ့သတင်းစာရှင်းလင်းပွဲအတွင်းမှာသံမတ်ကြီးကအခုလိုပြောသွားတာပါကုမှုတောက်ကအပြည့်ဆုံးပြောပြပေးပါမယ်။ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အလှည့်ကျဥက္ကဋ္ဌတာဝန်ကိုအမေရိကန်နိုင်ငံကဆောင်ရွက်မှာဖြစ်ပြီးဒီကာလအတွင်းမြန်မာနိုင်ငံကရိုဟင်ဂျာအရေးနဲ့လူ့အခွင့်အရေးအခြေအနေတွေအပါအဝင်နိုင်ငံတကာကလူ့အခွင့်အရေးချိုးဖောက်ခံရမှုတွေကိုအလေးပေးဆောင်ရွက်သွားမယ်လို့ကုလဆိုင်ရာအမေရိကန်သံမတ်ကြီးလင်ဒါသောမတ်စ်ဂရင်းဖီကသတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်။အခုဩဂုတ်လအတွက်လုံခြုံရေးကောင်စီဥက္ကဋ္ဌအဖြစ်တာဝန်ယူခြင်းအတွင်းမှာဘာရီလုံသွားမယ်ဆိုတာနဲ့ပတ်သက်လို့ဩဂုတ်လတရက်သတင်းစာရှင်းလင်းပွဲပြုလုပ်ချိန်မှာတမ်မတ်ကြီးကအခုလိုပြောကြားထားတာပါယူကရိန်းကိုပဲကြည့်ကြည့်ရီမင်းကိုပဲကြည့်ကြည့်ကမ္ဘာတဝန်းမှာလူအခွင့်အရေးတွေချိုးဖောက်ခံရကြောင်းဆူဒန်မှာလက်ရှိဖြစ်နေတဲ့လူအခွင့်အရေးချိုးဖောက်ခံရမှုတွေကိုအရန်စိုးရိမ်မိကြောင်းသူကပြောပါတယ်အမေရိကန်ပြည်ထောင်စုအနေနဲ့ရိုဟင်ဂျာတွေရဲ့အခြေအနေကိုကောက်ကောင်းသိရှိပြီးရိုဟင်ဂျာအရေးဖြစ်ရှင်းနိုင်ဖို့ကုလသမဂ္ဂနဲ့လက်တွဲလှုပ်ဆောင်နေကြောင်းတမ်မတ်ကြီးလင်ဒါသောမတ်စ်ဂရင်းဖီကပြောပါတယ်
ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးတင်းရှောင်နေရတဲ့ရိုဟင်ဂျာဒုက္ခသည်တွေအရေးအပါအဝင်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့လူအခွင့်အရေးချိုးဖောက်မှုတွေအရေးကိုလည်းအလေးထားလုပ်သွားမှာဖြစ်သလိုသူကိုယ်တိုင်လည်းဘင်္ဂလားဒေ့ရှ်ကရိုဟင်ဂျာဒုက္ခသည်စခန်းတွေကိုတောရောက်ဖို့လည်းရှိလာကြောင်းဒီခရီးစဉ်ကနေလုံခြုံရေးကောင်စီကိုရိုဟင်ဂျာအရေးမိမောင်းထိုးတင်ပြနိုင်ဖို့မျှော်လင့်တယ်လို့လည်းအမေရိကန်သံတမန်ကြီးကပြောပါတယ်။လက်ရှိမှာဒုက္ခသည်စခန်းတွေကရိုဟင်ဂျာတွေကိုကူညီထောက်ပံ့တဲ့အလူရှင်တွေထဲမှာအမေရိကန်ကပမာဏအများဆုံးထည့်ဝင်ထားတဲ့အလူရှင်နိုင်ငံဖြစ်တာကြောင့်အလူငွေပုံမှုရရှိဖို့ဦးဆောင်သွားဖို့ရှိသလိုကုလသမဂ္ဂအစိုးရမှုတ်တဲ့အဖွဲ့အစည်းတွေနဲ့လည်းလက်တွဲလှုပ်သွားမယ်လို့သံတမန်ကြီးကပြောပါတယ်။ရိုဟင်ဂျာတွေကိုလက်ခံပေးထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုလည်းကျေးဇူးတင်ကြောင်းပြောခဲ့ပြီးဘင်္ဂလားဒေ့ရှ်တာဝန်ရှိသူတွေနဲ့လည်းလက်တွဲပြီးရိုဟင်ဂျာတွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးမယ်လို့ဆိုပါတယ်။ဒါအပြင်မြန်မာနိုင်ငံကလူခွင့်ရေးအခြေအနေတွေအပါအဝင်ယူကရိန်း၊ယီမင်း၊ဆူဒန်စတဲ့ကမ္ဘာတဝန်းကလူခွင့်ရေးချိုးဖောက်ခံရမှုတွေအကြောင်းကိုဩဂုတ်လ22ရက်နေ့မှာကျင်းပမယ်လုံခြုံရေးကောင်စီအစည်းအဝေးမှာတွေမဟုတ်ဘဲတခြားဆွေးနွေးပွဲတွေမှာလည်းထည့်သွင်းဆွေးနွေးသွားမယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးလင်ဒါသောမတ်စ်ဂရင်ဖီကပြောကြားသွားပါတယ်ရခိုင်တပ်တော် AA နဲ့ဆက်ဆက်တယ်ဆိုပြီးမတရားအသိဆက်သွယ်မှုဥပဒေပုံမှာစက်ခွန်တင်းနဲ့ဖမ်းဆီးတရားစွဲဆိုခံထားရသူတွေက62ဦးကိုအမှုပိတ်သိမ်းပြီးလွှတ်ပေးလိုက်တယ်လို့ရခိုင်ပြည်နယ်စစ်ကောင်စီရဲ့ရခိုင်နေစဉ်သတင်းမှာဩဂုတ်လ2ရက်နေ့ကထုတ်ပြန်ထားပါတယ်။စစ်တွေက12ဦး၊တန်တွေက16ဦး၊ကြောက်ဖြူက10ဦး၊ဘူးတိတောင်က9ဦး၊ M က5ဦး၊မောင်တော်က4ဦး၊ကြောက်တော်က2ဦးစုစုပေါင်း62ဦးပြန်လွှတ်လာတာပါ။တိုင်းရင်းသားစည်းလုံးညီညွတ်ရေးနဲ့ပြည်တွင်းငြိမ်းချမ်းကိုရှေ့ရှုပြီးတော့အမှုပိတ်သိမ်းပြီးလွှတ်ပေးလိုက်တာလို့လေစစ်ကောင်စီရဲ့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်။လက်ရှိမှာစစ်တွေကြောက်တော်မြောက်ဦးကြောက်ဖြူဝူတီထောင်နဲ့အချားမြွနယ်ရီမှာအေးနဲ့ဆက်ဆက်တယ်ဆိုပြီးအကြမ်းဖက်ဥပဒေအပအဝင်မတရားအသိဆက်သွယ်မှုရာဇတ်ကြီးပုံမှန်တွေနဲ့ဖမ်းဆီးတရားစွဲဆိုခံထားရသူထောင်ဒဏ်ချမှတ်ခံထားရသူဟာ100ကျော်ရှိနေပါသေးတယ်။စစ်ကောင်စီဟာတနိုင်ငံလုံးကအကျဉ်းထောင်တွေအချုပ်ထောင်တွေမှာပြည်တံကြခံထားရတဲ့အကျဉ်းသား8,549ကိုဩဂုတ်လ1ရက်နေ့မှာပြစ်ဒဏ်လွတ်ငြိမ်းသက်သာခွင့်ပြုခဲ့တာပါ။အဲဒီထဲမှာနိုင်ငံခြားသား125ဦး၊တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EEO တွေက22ဦး၊ EEO တွေနဲ့ဆက်ဆက်လို့အမှုရင်ဆိုင်နေရသူက82ဦးပါဝင်ပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုမင်းလန်နဲ့အတူတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းသတင်းလိုင်းနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြားဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြပြပေးသွားမှာပါ။လူချောဦးသေဆုံးခဲ့တဲ့ဘာသာရေးအထီးကရောဒုတိယညဖြစ်ပွားပြီးနောက်ပိုင်းအိန္ဒိယနိုင်ငံမြို့တော်အနီးမှာအထီးကရောနှိမ်နှင်းရေးရဲတွေဩဂတ်စ်လ2ရက်ဗုဒ္ဓနေ့ကကင်းလဲ့လျက်ရှိပါတယ်။ညူဒေလီမြို့တောင်ဘက်85ကီလိုမီတာပတ်ဝန်းကျင်ရှိမွတ်စလင်အများစုနေထိုင်ရာနာခရိုင်မှာလူအုပ်ကြီးကဟိန္ဒူဘာသာရေးစစ်တမ်းလှည့်လည်ပွဲကိုကြောက်ခဲတွေနဲ့ပစ်ပောက်ခဲ့တဲ့တနင်္လာနေ့ကလေးကမငြိမ်သက်မှုတွေစတင်ခဲ့ပါတယ်။Nokia, Samsung နဲ့အခြားနိုင်ငံဆောင်ကအမှတ်တံဆိပ်တွေရဲ့အိန္ဒိယအခြေစိုက်ရုံးတွေရှိရာမြို့တော်ရှိအဓိကစီးပွားရေးအချက်အချာနေရာတွေမှာမီးရှို့မှုနဲ့ဖျက်ဆီးတိုက်ခိုက်မှုတွေနောက်တနေ့ညနေပိုင်းမှာဖြစ်ပွားခဲ့ပါတယ်။ရက်ကွက်တစ်ခုမှာဒုံးနဲ့ကြောက်ခဲတွေကင်ဆောင်ထားတဲ့လူနေရာရှိလူအုပ်ကအသားဆိုင်တွေကိုလူရက်ပြီးဟိန္ဒူဘာသာရေးကျွေးကြော်တန်တွေရွတ်ဆိုကစားတောက်ဆိုင်တဆိုင်ကိုမီးရှို့ခဲ့ပါတယ်။ထိုင်ဝမ်ကိုတရုတ်ကကျူးကျော်ဝင်ရောက်ခဲ့ရင်ကမ္ဘာကြီးအတွက်ဆိုးရွားတဲ့ရလဒ်တွေဖြစ်လာနိုင်တယ်လို့ထိုင်ဝမ်ရဲ့ semi conductor လုပ်ငန်းနဲ့ကမ္ဘာလုံးဆိုင်ရာသင်္ဘောလမ်းကြောင်းတွေအတွက်မဟာဗျူဟာမြောက်အရေးပါမှုကိုကိုးကားပြီးထိုင်ဝမ်နိုင်ငံရေးဝန်ကြီးဂျိုးဆက်ဝူကဩဂတ်လ2ရက်ဗိုလ်ဒူးနေ့မှာပြုလုပ်တဲ့အင်တာဗျူးတစ်ခုမှာပြောကြားလိုက်ပါတယ်။ထိုင်ဝမ်ရေလကြားတစ်လျှောက်တရုတ်ရဲ့စစ်ရေးနဲ့နိုင်ငံရေးဖိအားပေးမှုတွေတိုးလာနေခြင်းနဲ့အတူဒီမိုကရေစီနှီးကြအုပ်ချုပ်နေတဲ့ထိုင်ဝမ်ဟာလာမယ့်နှစ်အတွင်းသမ္မတရွေးကောက်ပွဲကျင်းပဖို့ရှိနေချိန်မှာအခုလိုဟူရဲ့သတိပေးချက်ထွက်ပေါ်လာခြင်းဖြစ်ပါတယ်။ပေကျင်းကထိုင်ဝမ်ကို၎င်းရဲ့ပိုင်နက်နယ်မြေအဖြစ်သတ်မှတ်ထားပြီးလိုအပ်ပါကတနေ့မှာအင်အားသုံးသိမ်းယူသွားမယ်လို့အကြေညာချင်းချောက်ထားပါတယ်။နိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်တင်ဆက်ပေးခဲ့တာပါအခုဆက်ပြီးပြည်တွင်းသတင်းလွှာတွေကိုနားဆင်ကြမှာပါစစ်ကောင်စီကဓမ္မစစ်ကြာအခါတော်နေ့အထိမ်းအမှတ်ဖြင့် TNL တပ်သား16ဦးကိုလွှတ်ပေးခဲ့ပေမယ့်ရှမ်းမြောက်မှာစစ်ကောင်စီတပ်နဲ့တအောင်းမျိုးသားလူမျိုးရေးတပ်မတော် TNL တို့ကြားမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ TNL ကပြောပါတယ်ဩဂတ်လ2ရက်နေ့ကရှမ်းပြည်မြောက်ပိုင်းမူဆယ်မြို့နယ်လာရှုံမြို့မှာ
စစ်ကောင်စီတပ်နဲ့တရနယ်လီတို့ကြားတိုက်ပွဲပြင်းထန်ခဲ့တယ်လို့တရနယ်လီပြောရေးဆိုခွင့်ရှိသူဒုတိယဗိုလ်မှူးကြီးတားအိုက်ကျော်ကမျိုးစိမကိုပြောပါတယ်ဟုတ်ကဲ့ဒီမိကတော့တိုက်ပွဲကျွန်တော်ခေါ်တဲ့တိုက်ပွဲနဲ့နေရာဖြစ်တာပေါ့ဒီနေရာတော့ဆိုတော့ပြောတဲ့ဒီမူဆယ်မြို့နယ်ထက်ဆယ်လမ်းရွာအထက်နာမှာဒီနေရာဖြစ်တယ်အာဒီနေရာကတော့လာရှုံမြို့နယ်ထက်ပေါင်ပလောင်ရွာနာမှာဟောဖြစ်တယ်နေနေရာဖြစ်တယ်မနေရာမူဆယ်မြို့နယ်လက်မခံမြို့ကြားဆလန့်ကြီးရွာအုပ်စုနာထန်နဲ့ခေါင်းရကြီးရွာနီးမှာခလာရ261နဲ့မြို့မနှစ်ပြည်သူစစ်တွေပါဝင်တဲ့စစ်ကောင်စီကစေစည်းကျော်ဟာ TNL တက်ရှိရာကိုစစ်ကြောင်းထိုးလာတာကြောင့်မနက်7နာရီကနေညနေ4နာရီခွဲအထိတိုက်ပွဲဖြစ်ခဲ့ရမှာ105မိုင်တက်စကန်နဲ့နတ်ဘက်ကတက်စကန်ကလက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံတဦးထိခိုက်ဒဏ်ရာရခဲ့ပြီးဖိုးကြီးကျောင်းနဲ့လူနေတချို့ထိခိုက်ပျက်စီးခဲ့ပါတယ်အလားတူလာရှုံမြို့နယ်စကခ16ခလာရ68ကစစ်ကောင်စီတပ်သားအင်အား50ကျော်လာရှုံမျိုးဆောင်လမ်းကနေတဆင့် TNL တက်တွေရှိရာတောင်တလောင်ကြီးရွာနေကိုစစ်ကြောင်းထိုးလာတာကြောင့်မနက်7နာရီကနေညနေ3နာရီခွဲထိတိုက်ပွဲဖြစ်ခဲ့ပါတယ်။အဓိကတော့တိုက်ပွဲဖြစ်စဉ်ကတော့ဒီကျွန်တော်ရှိတဲ့အထက်အပချမ်းကိုဒီစစ်သားကသူစစ်စင်တိုက်ခိုက်လာတော့တိုက်ပွဲကစတင်ဖြစ်သွားတယ်။အဲ့မှာတော့ဒီစစ်သားဘက်ကဒီအမျိုးမပြုစီအဖွဲ့ရဲဟိုပါတယ်လို့ကြည်ရတယ်။ဒီတိုက်ပွဲဖြစ်နေတဲ့အခြေရောက်ပြီးတော့ဖြစ်တဲ့နောက်ပိုင်းမှာရောဒီ105မိုင်တက်စကန်နဲ့ဒီဟိုဟာပေါ့ကျွန်တော်နောက်ဘက်ကတက်စကန်ပဲရောဒီအတက်ပွဲတက်ပွဲဖြစ်တဲ့ဖက်ကိုလက်နေကြီးဒီပြကူလေးပေးတယ်အာဒီတချို့လည်းကြီးရွာပုံချင်းကြားတယ်ကြီးရွာအဲထဲမှာလည်းကြားတယ်လို့ပြောသိရတယ်ဒီတကယ်မရှိမရှိတော့ညလုံးမသိရသေးဘူးလက်ရှိမှာတိုက်ပွဲဖြစ်ပွားနေတဲ့မူဆယ်မြို့ဆန်းလန့်ကြီးရွာနီးဒေသခံတွေနဲ့လာရှုမျိုးမန်ကန်ကြီးရွာနဲ့တောင်တလောင်ကြီးရွာကဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေကြရပါတယ်။တိုက်ပွဲမဖြစ်ခင်တရက်အလိုဩဂတ်စ်လ1ရက်နေ့မှာစစ်ကောင်စီကဓမ္မစကြာအခါတော်နေ့အထိမ်းအမှတ်ဖြစ်တိုင်းသားလက်နက်ကိုင်တပ်ဖွဲ့ဝင်22ဦးကိုလူငယ်ချမ်းသာ군ပေးခဲ့တဲ့အထက်မှာ TNL တပ်သား16ဦးပါဝင်ပါတယ်။စစ်ကောင်စီက TNL တပ်ဖွဲ့ဝင်တွေလို့စွပ်စွဲပြီးဖမ်းဆီးထောင်ချထားသူ100ကျော်ရှိတာမှာလက်ရှိအချိန်ထိပြန်လွတ်ပေးလိုက်သူတွေဟာဘလို့ရသူအဆင့်ရှိသူတွေဖြစ်တယ်ဆိုတာကိုအတိမပြုနိုင်သေးဘူးလို့ဒုတိယဗိုလ်မှူးကြီးတာအိုက်ကျော်ကပြောပါတယ်စစ်ကောင်စီအနေနဲ့တိုင်းသာစီလုံးညညွတ်ရေးနဲ့ငញ្ញိုင်းကိုရှေးရှုပြီးပုံမှတ်၄ရက်တည်းပုံမှတ်ခွဲတည်းအရာတိုင်းသာလက်နက်ကင်တွေကိုလွှတ်ပေးတယ်လို့ကြေညာပေးမယ်လေစစ်ကောင်စီရဲ့သဘောထားအမှန်ကိုသတိကြီးကြီးနဲ့စောင့်ကြည့်ရမယ်လို့ဆိုပါတယ်ရှမ်းပြည်မြောက်ပိုင်းမူဆယ်မြို့လာရှုံမြို့နဲ့ကြောင်မဲမြို့နယ်တွေမှာစစ်ကောင်စီတက်တဲ့ TNL တက်တူကြဇူလိုင်ဒုတိယပတ်ကစပြီးတိုက်ပွဲတွေခက်ဆစ်ဆိတ်ပြန်ဖြစ်နေပြီးလက်ရှိအချိန်ထိစစ်ရေးတင်းမာနေဆဲဖြစ်ပါရယ်ခင်ဗျာပြင်ပရွှေဈေးကွက်အတွင်းမှာအယောင်းသာရှိပြီးဝယ်လိုအားကျဆင်းနေပေမယ့်အကယ်ဒမီမီးလင်းရွှေတစ်ချက်သားကို36သိန်းကျပ်ဝန်းကျင်အထိမြင့်တက်နေကြောင်းပြင်ပရွှေဈေးကွက်အတွင်းမှာသိရပါရယ်အခောက်ရွှေတစ်ချက်သားကို32သိန်းကျော်သာရှိခဲ့ရာကနေစစ်ကောင်စီက2000တန်ငွေဆက်ကူရိုက်နှက်ထုတ်ဝေမယ်လို့ကြေညာခဲ့တယ်။ဇူလိုင်လ23ရက်နေ့နောက်ပိုင်းမှစတင်ကရွှေစည်းနှုန်းမြင့်တက်လာတာဖြစ်ပြီးဩဂတ်လ2ရက်နေ့မှာအခောက်ရွှေတစ်ကျပ်သားကို36သိန်းဝန်းကျင်အထိမြင့်တက်ခဲ့တာလည်းဖြစ်ပါတယ်။ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းရဲ့ထုတ်ပြန်ချက်အရအကယ်ဒမီမီးလင်းရွှေရည်ညွှန်းရွှေစည်းနှုန်းကတစ်ကျပ်သားကို122သိန်းကျော်သာဖြစ်ပြီးကမ္ဘာရွှေစည်းကတန်အောင်စကို1949ကျပ်ဖြစ်ကြောင်းသိရပါဗျ။စစ်ကောင်စီကထုတ်ဝေလိုက်တဲ့7000တန်ငွေဆက်ကူတစ်ထွက်လာပြီးနောက်ပိုင်းအမေရိကန်ဒေါ်လာနဲ့အကယ်ဒမီရွှေစည်းတွေဟာအမြင့်မိုင်းစည်းမှာပဲဆက်လက်ငြိမ်နေတာဖြစ်ပါတယ်။အမေရိကန်ဒေါ်လာပေါင်စည်းကလည်းဒေါ်လာကိုကျပ်3260ကနေ3390ဝန်းကျင်ရှိနေတာဖြစ်ပါတယ်။အမေရိကန်ဒေါ်လာကိုပြင်ပစည်းကွက်အတွင်းအယောင်းဝယ်ပြုကြပြီးစစ်ကောင်စီဖန်ဆီးမှုတွေကြောင့်တရဝင်းနိုင်ငံသားငွေလဲကောင်တာအများစုကအယောင်းဝယ်ပိတ်ထားစေဖြစ်ကြောင်းသိရပါဗျ။ဒါအပြင်အကယ်ဒမီရွှေစည်းပုံမှန်ဖွင့်နေပြီးရွှေဆိုင်အများစုကလက်ဝတ်ရတနာများသာရောင်းချပြီးရွှေတုံးရောင်းချမှုပိတ်ထားတာကတော့တလကျော်ကြာမြင့်နေပြီဖြစ်ပါတယ်။ဒါအပြင်ထိုင်းမြန်မာငွေလဲစည်းကွက်အတွင်မှာလည်းမြန်မာကျပ်ငွေတန်ဖိုးဇက်တိုက်ကျဆင်းနေကြောင်းနေဆက်ကုန်တွေထံကနေသိရပါဗျ။ဩဂတ်စ်လ2ရက်နေ့နနက်ပိုင်းကထိုင်းမြန်မာငွေလဲစည်းနှုန်းဟာမြန်မာကျပ်ငွေတစ်သိန်းကိုထိုင်းဘတ်ငွေ1065ဘတ်ဖြစ်ပြီးပြီးခဲ့တဲ့ဇူလိုင်လဆန်းပိုင်းမှာမြန်မာငွေ 18,000 ကျပ်ဝန်းကျင်သာရှိခဲ့တဲ့အတွက်နှိုင်းရှင်ကြည့်ပါကငွေကျပ် 12,000 မြင့်တက်လာပြီးမြန်မာကျပ်ငွေတန်ဖိုးကျဆင်းလာနေကြောင်းမြောက်ရီနယ်ဆက်ထိုင်းမြန်မာငွေလဲငွေထုတ်လုပ်ငန်းလုပ်ကိုင်သူတို့ကပြောကြားထားပါတယ်
ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကတော့ဒီလောက်ပါပဲအခုဆက်လက်ပြီးတော့လူသားတွေရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးအကြောင်းကိုပြောပြထားတဲ့ကျန်းမာသူဒလူမှုဘဝအစီအစဉ်ကိုနားဆင်ရမှာပါပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတူတာလူမှုဘဝအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့စိတ်နဲ့ပတ်သက်တဲ့ကျန်းမာရေးအကြောင်းကိုဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်ဒီအစီအစဉ်မှာပါဝင်ဆွေးနွေးဖို့အတွက်ဒေါက်တာဖြိုးတီဟာကိုလည်းမိုးရိုနဲ့အတူဖိတ်ခေါ်ထားပါတယ်ရှင်ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါလို့ပါတယ်ဟုတ်ကဲ့ပါဆရာပထမဆုံးအနေနဲ့ကတော့ဒီအကောင်းမြင်စိတ်ကစိတ်ကျန်းမာရေးအပေါ်မှာဘယ်လိုတက်ရောက်မှုရှိသလဲဆိုတာကိုပြောပြပေးပါအောင်ဆရာအကောင်းမြင်စိတ်ကစိတ်ကျန်းမာရေးအပေါ်မှာတက်ရောက်မှုရှိသလားဆိုရင်တော့အင်တာမကိုတက်ရောက်မှုရှိတယ်လို့ဟိုပြောလို့ရတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ဒီဘဝတွေပေါ့နော်ကျွန်တော်ဘဝတွေလူတွေဘဝတွေဒီကာလမှာမဟုတ်ပါဘူးနော်အဲပြောင်းလဲမထားတဲ့အဖြစ်အပျက်တွေနဲ့ပြည့်နှက်နေတဲ့အခက်အခဲတွေနဲ့ကျွန်တော်တို့ရင်ဆိုင်ကြရတယ်ပေါ့နော်ဒီလိုအခြေအနေမျိုးတွေမှာကျွန်တော်တို့ဟိုအရာရာအဆိုးဘက်ကနေပဲကျွန်တော်ကြည့်နေမယ်ဆိုလို့ရှိရင်ဟိုပြိုလဲသွားဖို့များတာပေါ့နော်ဆိုတော့နောက်တစ်ခုကကြတော့လေကျွန်တော်တို့ဒီဟိုအကောင်းမြင်စိတ်ဆိုတဲ့နေရာမှာပေါ့နော်ဟိုဟိုအခက်အခဲတွေဖြစ်မှာမဟုတ်ဘူးပေါ့တချို့ဆိုရင်ဘဝကသူများလောက်မဆိုးဘူးပေါ့နော်ဟိုတော်တော်ကြီးသူ့မှာကောင်းနေရတာရှိတယ်ဒါပေမဲ့သူကအဲကောင်းနေဟာကိုမကြည့်တော့ appreciate မလုပ်တော့ဘဲနဲ့သူ့ဘဝရဲ့ဆိုးတဲ့အစိတ်အပိုင်းတွေကိုပဲအကြည့်ပြီးတော့စိတ်ဆင်းရဲနေတယ်လို့လည်းရှိတယ်ဒါဆိုရင်သူတို့ကဒီလောက်ကြီးအခက်အခဲပြဿနာကြုံတာမဟုတ်ဘူးဒါပေမဲ့သူတို့ရဲ့ရှုမြင်တဲ့သဘောထားပေါ့နော်အဲဒီ attitude ကိုခံယူချက်သဘောထားလို့ပြောတာပေါ့အဲ့တော့ဘဝကသူကအဆိုးဘက်ကိုရောက်တယ်တကုတ်ကဆိုတော့အဆိုးဘက်ကပဲကြည့်ရဆိုးဘက်ကပဲစဉ်းစားရဆိုးဘက်ကပဲတွေးရပေါ့နော်ဆိုတော့အနေထားမျိုးဖြစ်နေတော့ခက်ခဲဒုက္ခမကြုံရင်တော့မှစိုးစိုးရွားရွားဖြစ်မနေဘူးဆိုရင်တော့မှသူ့ဘဝကအများစိတ်ပင်ပန်းစရာတွေနဲ့ပဲဟိုကြုံနေရတာပေါ့လေနော်အဲ့တော့ကျွန်တော်တို့ဒီ attitude နဲ့ပတ်သက်ရင်ဟိုမြန်သာအောင်ပြောလို့ပြောတာရှိတယ်ဟိုဇလန်းပုံမြင်လေးတစ်ခုရှိတယ်အဲ့တော့ဘာလဲဆိုတော့လမိုင်းညတကောင်ရံအချိန်ကြီးမှာပေါ့နော်ဒီသုံးတက်တိုက်ပုံမှာလူသုံးယောက်အိတ်နေတယ်တဲ့နော်အဲ့အချိန်မှာအောက်ထက်ကနေကျွီးဆိုပြီးတော့တကားပွင့်သွားတယ်ပေါ့နော်ပွင့်တယ်ကြားလိုက်တယ်သုံးယောက်လုံးကြားလိုက်တယ်နော်ကြားလိုက်တဲ့အချိန်မှာတယောက်ကသခိုးလို့ထင်ပြီးတော့ဒုံးနဲ့တားနဲ့ကန်ပြီးအောက်ကိုဆင်းသွားတယ်နောက်တစ်ယောက်ကကျတော့တရေလို့ထင်ပြီးတော့ကြောက်တယ်နောက်တစ်ယောက်ကကျတော့သခိုးလည်းမသိတရေလည်းမသိဘူးသူအိတ်ဆက်ရှိရဆက်ပြီးတော့အိတ်တယ်နော်ပြောစင်တာကဘာလဲဆိုတော့ကျွီးလို့ခေါ်တဲ့လှုပ်ဆော်မှုပေါ်တာပေါ့နော် stimulus ကတူတူပဲဘယ်သုံးယောက်ရဲ့ response ကမတူတုံ့ပြန်မှုကမတူလှုပ်ဆော်မှုကတူတယ်တုံ့ပြန်မှုကမတူဘယ်ပုံမှာကွာသွားလဲဆိုတော့ဒီလှုပ်ဆော်မှုပေါ်ဘယ်လိုခံယူချက်သဘောထားကလေးဆိုရဲပေါ်မူတည်ပြီးတော့ကျွန်တော်တို့ရဲ့တုံ့ပြန်မှုကွာသွားကြတယ်လူတွေမှာပေါ့နော်အဲ့တော့ကျွန်တော်တို့ခုနလိုပေါ့ဘဝတွေမှာလည်းအခက်အခဲတွေကြုံရတာရှိတယ်ဝေဖန်မှုတွေကြုံရတာရှိတယ်အင်တာနက်တွေကွဲကြတယ်စစ်တဲ့တကယ်နဲ့သူနဲ့ကွဲတယ်ပစ္စည်းဥစ္စာတွေဆုံးရှုံးတယ်အများကြီးပေါ့နော်ဒါတူမှန်ကြုံရမဲ့ကိစ္စတွေပေါ့အဲ့တော့ဒါတွေကြုံရတဲ့အချိန်မှာဘလို့ attitude သဘောထားဘလို့ဒါကိုဘလို့ခံယူချက်ထားပြီးတော့ကြော်ဖြတ်တယ်လဲဆိုတော့ပုံတည်ပြီးကျွန်တော် response တွေကွာလာတာပေါ့နော်အဲ့တော့ကိုက negative ဘက်ကနေစဉ်းစားမယ် negative ဘက်ကနေပြောမယ်ဒါကိုလက်သင့်မခံဘူးဒါမျိုးတွေအတင်းညှင်းဆန်မယ်ဆိုရင်ထွက်လာမယ့် response တွေကကောင်းမှုရှိပေါ့နော်အဲ့အခါမှာကုနာ behavior လို့ခေါ်တယ်ပြုမှုပိုင်းတွေမှာလည်းအရက်တောက်တာ၊ဝီစီသုံးတာ၊ဆလိတောက်တာเนาะဒီလိုဟာတွေလှုပ်လာနိုင်သလိုเนาะအာပို့ပြီးအခြေအနေဆိုးလာเนาะဒီလို behavior လှုပ်တဲ့အခြေအနေဆိုးလာတော့အဲ့တော့ဒီစိတ်ချမ်းသာရေးအတွက်ဆိုလို့ရှိရင်ဒီအပြုသဘောဆောင်တဲ့ကျွန်တော်တို့ခံယူချက်သဘောထားရှိဖို့ဟာအသိအကုန်မှာရည်ချီလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာနောက်ထပ်တစ်ခုကကြတော့ဒီအကောင်းမြင်တဲ့အကျင့်ကိုဘယ်လိုမျိုးလှောက်ဆောင်ရမလဲနောက်တစ်ခုကလက်တွေ့ကျင့်သုံးရမယ့်နည်းလမ်းတွေရှိတယ်ဆိုလို့ရှင်လည်းသိပြစေဆရာဟုတ်အကောင်းမြင်စိတ်ကိုဘယ်လိုလေ့ကျင့်သင့်တယ်လဲဆိုတော့မပြောခင်ပေါ့နော်အကောင်းမြင်စိတ်ဆိုတာကိုကျွန်တော်ရဲ့အတိတ်ပဲဖွင့်ဆိုချက်ကလေးကျွန်တော်ပြောချင်တယ်ပေါ့နော်အဲ့တော့ဘာလဲဆိုတော့လူတွေကဟိုအထင်မှားတကြရှိတယ်ပေါ့နော်ဥပမာထားပါတော့ကျွန်တော်တို့ဘိုးတွင်ပေါ့ဘိုးတွင်ပြင်သွားမယ်ဆိုရင်မိုးမရွာတော့ပါဘူးကွာဆိုပြီးတော့ထိထားခဲ့အဲ့ဒါအကောင်းမြင်စိတ်ပေါ့အဲ့တော့ဒီမှာလည်းပြောရင်တော့ပေါ့တာပေါ့ကိုလိုရမယ်လို့ကိုမလုပ်တာပေါ့ lack of preparation prepare မလုပ်တာပေါ့နော် prepare မလုပ်တာမပြင်ဆင်တာပေါ့နော်အဲ့တော့မိုးမရွာလို့ပေါ့ဥပပါဆိုပြီးတော့ထိထားသွားတာဒီပေါ့တာ positive attitude မဟုတ်ဘူးဒါတစ်ခါလေကြအပြစ်ဖတ်သွားတယ်မိုးလေးနည်းနည်းဆိုတာနဲ့အတော်ပြီးနော်မိုးဆိုသွားပြီးစိတ်မြတ်တယ်ဆိုပြီးတော့အိမ်လှည့်ပြန်လာတောင်းဆရာရှိရဆံမသွားတော့နော်အဲ့ဒါကြီးလည်း positive attitude မဟုတ်ဘူးနော်အဲ့ဒါဒီလက်လျှော့လွယ်တာညီမလို့ဆိုရင်တော့ပြင်းတာဒါကျွန်တော်တို့ပြောရကြရနော်ဥမာဒါအသိလဲထားခဲ့ရတာပဲဒါတွေကဒီပစ္စည်းဥစ္စာတွေညီမလို့မင်းတနေ့ထမင်းပဲလည်းစားနိုင်လို့လေမင်းတနေ့ဘလောက်ချမ်းသာချမ်းသာထမင်းနဲ့နဲ့ပဲမင်းစားရတာပဲမင်းကရင်တလုံးမှာပဲမင်းအိပ်ရတာဆက်ပြင်ဒါတွေကတကယ်တမ်းဒီပစ္စည်းဥစ္စာတွေမလို့ကျွန်တော်မဟုတ်ဘူးကိုပြင်းတာနော်ပြင်းတာကြီးကိုဟိုအပြုသဘောဆောင်တယ်လို့ကိုကတွေးလိုက်ပြီးတော့မှသိရင်လက်ထားခဲ့ရတာပဲဆိုပြီးတော့ကိုကမစူးစမ်းနေအဲ့ဒါကြောင့်ပြင်းတာ
然后帮我报了，提没他某某幺老保安官是比如他多少报了，大家都变了，啊，报这边的就是说报了嘞没变了，过了我们了过了，嘛就那种某人姑娘有个朋友表哎，啊，变多没？某幺奶奶让我提一多没？那得了呗，比如多嘞，多嘞就嘛提某不幺了提上嘞，那而且嘛某也很带了，够年纪数学多，而且嘛来来的过来稍微变么那边嘞。我说不留神了，我们来的不是我来请你啊，所以那个第一要按关闭了，按你来闭嘛，多少钱是多少啦？啊，那么因因看到点表，按你点来嘛啦，我不把按你发的出来，不是比较多啦，不留些什么来留呗，身上的身上红，身上绿，就那个 positive attitude 过来，然后各个别别啊，皮肤多点，那然后就那个的，我到了一万零几六百，我到了一万嘛嘞，那然后我变身上起来变身样没？那不那他说比哦，比人家比多的是嘞，变多没？我们生老保国，所以他说 positive attitude 嘛。啊，父母的家是看伢人，龙江湖不龙江嘞 ，F 就不龙偏他们嘞，不龙破他们，啥都没有。那过了我们，啊，他说过来嘛，过啊，变的苦了呗，为了嘞，哎嘛，给别人嘛，不算便宜多哎。那他过就是比龙江嘞，没多少便宜。而且嘛，谁敢不讲的嘞？不龙生龙嘞，哎，他没有生啥了，我只能说。positive attitude 就好了，那，然后 positive attitude 就那另外方面的表现，过高中培养都不一样嘞，你要那么差嘞，去年的片了，不拿来我过高中培养，给别个啊，高中不一样，我主打的高中培养了，他们不听嘛别人片多了，那了去年没有嘛，过不了没有片啊，学生来了，身上嘞，身上的 positive attitude 就好了，今年看第六第七第六卡拉是多少？这个嘛，业绩也表不一样。老师，我们他来给啥说啊？前几天呢，那在到了一马来，就那个昨天的家，那个苏昨天的，没有什么，他的家里啊，看着了。那小来没出来，包子里边的就好。啊，他都欧洲欧洲，我说，白手也得在高楼嘛，过啥？那包子里边的就好，边啊，看有没有水啊？那，是吧？包子里边的就，广东朋友，第三那些是从宁波广东朋友，哎妈妈，秋归开开的，这我的中爱情嘛，那么小来边呢？不过广东朋友学什么嘞？是吧？现在嘞？生产我生产你不能，而洛阳表呢 ，accept that move on， 来看那些事的，啊，而我那路咖啡变多了，咖啡包，就话那么看，那么看没呢？我路的咖啡也包到了三十块，那 drive 包别点点的，啊，一样路那边别点点的，我爸妈没生意，他们是的，朋友都生意生意的，干叫的，那么看，那么看来也都要些事了呀，来看 ，OK， 朋友包包的，第二天呢，我不留十多块 ，taxi 阿姆拉，第二个卡阿姆拉，我朋友们来比多阿姆拉，他们有生产的卡。大部分人说 positive attitude 好了，来看呢，事实的多呢。我那老早来，我们这都拿的古铁的说 ，OK， 这多比来看来，阿妈过路路压力比较少。哎，第二天呢过路事实嘞，那第二天没奥米 ，OK， 奥米他来，第二天没奥米那巴掌来，然后那个好干杯了，那不就奥米好多嘞？但没有生产的，生产不过，就那个 positive attitude 好了。然后那么看来，第二月嘞，就那 positive attitude 不好，来看来的广告来比较那边多嘞，是目光没了不顺。positive attitude 好不？那第二没有乖乖皮皮啊，皮不掉的。而 positive attitude 不如比较长的嘞，喏。所以说呢，就是说，看看整个周边资源有的嘛哩，多大块的、细节的，第一看啥这个刚好嘛 ，emotional 起来了。哎，我们来小钱拿来，多大块钱拿来，就能给伢出来了。第二个别点了呀嘛，慢慢上来。第二个不如 blame 老了呀嘛，那那你当那那细多啦，比如的，皮得下，努力也成功了。啊，那有个第五个，第五个，那 mindfulness 不？喏。生个地汤米个比较，哎，来一锅，天然，天然比较 OK， 撇掉撇多比呗。我撇点龙王比妈妈好多，我伸手那龙王的撇掉那比来多妈妈好多。我干叫那龙 drive 撇点那龙，我抱住那朋友变高了妈妈好多。啊，这个流量低了，那就那慢慢的高了嘛，慢慢的在涨，就是说的。我说流量bring 啊，洛阳表演咯，这个在这个天桥这边呢，生产率高么？天桥这边新，现在干嘛？今天我这边呢，冷不冷？那么我就说了，谁敢在这龙岗呢？身上六块五啊，没啥，爱情嘛。啊，我那只能表示了，表身上几，谁说的了？哎，包你的朋友变高多了，六块地也没高多少，六块地，对不对 ？emotion 压力爱情嘛，哎，身上六块五啊，冷不冷？冷不冷？你看见嘛？谁没输没？别人有什么咯？哎，冷不冷？我讲谁跟你硬闹比说爱情嘛？啊，俺从那儿不留些钱搞么嘞？从那儿就进入了生产阶段，喏。所以讲就是说，你 mindfulness， 过一些干啥这个了，听到呢 ，emotion 那么偏我了，所以 logical brain 啊，你念漏漏个 ，logical brain 慢慢漏漏个，你别在那儿不留些钱搞么嘞？所以，生产部不不要进入漏了那一毛皮的啵，喏。那咱们喽 ，positive attitude 嘛呢，其实的嘞，所以 mindfulness 呢，其实 mindfulness 过切开，喏。mindfulness 是比是罗马的切牛，就慢慢看看，垄断那呢。let them can I ne be on but she support what who sends on like that today no daro the
တတိပွဲစိတ်ကိုတတိလေးထားပြီးတော့လုပ်နိုင်ဖို့ဒီကျွန်တော်တို့အခြေခံအကြဆုံးဖြစ်တယ်လို့ကျွန်တော်တို့အနေနဲ့ထင်ပါတယ်ပေါ့ဟုတ်ကဲ့ပါဆရာအခုလိုမျိုးဖြည့်ချပေးရအတွက်ကျေးဇူးများကြီးတင်ပါတယ်နော်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့အကောင်းမြင်တဲ့စိတ်ကိုဘယ်လိုမျိုးကျင့်သုံးလို့ရလဲအကောင်းမြင်တဲ့စိတ်ကိုရဖို့အတွက်ဘယ်လိုနည်းလမ်းတွေရှိလဲဆိုတာကိုဒေါက်တာဖြိုတီဟာကနေပြီးတော့ဆွေးနွေးတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်ကျမတို့လူမှုဘဝအစီအစဉ်ကိုနားဆင်ကြကြရတာပါတပတ်တစ်ခါအပတ်စဉ်ထုတ်လွှင့်သွားမယ် Post Mocha အစီအစဉ်ကိုနားဆင်ကြမှာပါဒီတစ်ပတ်မှာတော့ဘူတီတောင်မြို့နယ်ကရိုဟင်ဂျာကျေးရွာတွေမှာ Mocha ကြောင့်ပျက်စီးသွားတဲ့နေအိမ်တွေကိုပြန်မပြည့်ပြင်နိုင်သေးတဲ့အခြေအနေတွေကိုကိုနောင်နောင်ကပြောပြထားပါတယ်ရှင်ရခိုင်ပြည်နယ်ဘူတီတောင်မြို့နယ်ရိုဟင်ဂျာကျေးရွာတွေမှာမိုခါကြောက်ပျက်စီးသွားတဲ့နေအိမ်တွေအများစုကိုပြန်မပြုတ်ပြင်နိုင်ကြသေးဘူးလို့ရွာသားတွေကပြောပါတယ်ဘူတီတောင်မြို့နယ်ထေကမောင်နှမရိုဟင်ဂျာကျေးရွာအုပ်စုမှာအိမ်ရှင်90လောက်လုံးဝပျက်စီးသွားပြီးအိမ်အမိုးတွေလွင်းစင်ထွက်သွားတာကအိမ်ရှင်300လောက်ရှိတယ်လို့ဆိုပါတယ်အဲ့ဒီအခြေအနေတွေနဲ့ပတ်သက်လို့ဘူတီတောင်မြို့နယ်မှာနေထိုင်တဲ့ရိုဟင်ဂျာတအုပ်ကအခုလိုပြောပြပါတယ်မိုခါမောင်နှမဘူတီဟောဖို့တူတူလေးဘူတီတော်မြို့နယ်နန်ရံကုန်းမောင်နှမကွန်တိုင်ရွညိုတောင်ဦးလာဖေအတွင်းငှက်တီနဲ့ဝရကျွန်းစတဲ့ခြေရွာတွေမှာမူခါကြောင့်အလွန်အခက်ခဲကြုံတွေ့ခဲ့ရပါတယ်အထူးသဖြင့်မောင်နှမခြေရွာမှာအုပ်စု9စုရှိခဲ့ပါတယ်အဲ့ဒီအုပ်စုတွေမှာအစုစုပေါင်းအင်ဂျင်90လောက်လုံးဝပျက်စီးခဲ့တယ်အလားတူပဲအင်ဂျင်300ကျော်လောက်အိမ်အမိုးလွင်းခဲ့တယ်လို့သိရပါတယ်အဲ့ဒီခြံစည်းရိုးရေချိုးကန်အိမ်သာနဲ့မီးဖိုကြောင်တွေကိုလည်းဖျက်ဆီးစေပါတယ်ဒီကအဖြစ်ဦးလာဖေအတွင်းငှက်သေးဝရကျွန်းနဲ့စိုင်တင်စတဲ့ခြေရွာတွေမှာအလွန်ပျက်စီးခဲ့ပါတယ်။ရဲရွာတွေအတွင်းမှာငွေကြေးတက်နိုင်သူတွေတချို့ကတော့ပြန်လဲထူထောင်ရေးတွေလုံးနိုင်ပေမဲ့အများစုကတော့ပျက်စီးသွားတဲ့နေအိမ်တွေကိုပြန်မတည်ဆောက်နိုင်ကြသေးဘူးလို့ဆိုပါတယ်။ဒါကြောင့်ယာယီတဲအိမ်တွေစောက်ပြီးနေထိုင်နေကြတယ်လို့ဘူတီတောင်မြို့နယ်ကနောက်ထပ်ရိုဟင်ဂျာတအုပ်ကလည်းပြောပါတယ်မွေးကြေးနဲ့ကျွဲဝသူတွေပဲပြန်လဲထူထောင်နိုင်ပါတယ်။စည်ရင်သားတွေကသူတို့ရဲ့ပျက်စီးသွားတဲ့အိမ်တွေကိုတိစောက်မှုမရှိပါဘူး။ယာယီအဖြစ်တတ်နိုင်သလောက်ပြန်လဲထူထောင်ပါတယ်။လူသားတွေအတွက်အိမ်ဆိုတဲ့အရာဟာအရေးကြီးဆုံးဖြစ်ပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းလိုက်ပြီးနောက်ပိုင်းနိုင်ငံခြားရင်းနှီးမြှုပ်နှံတဲ့ကုမ္ပဏီတွေထွက်ခွာသွားကပိုးကုံသွင်းကုံတွေကျဆင်းလာပြီးဒေသတွင်းကကုန်စည်နှုန်းတွေမြင့်တက်လာတာဖြစ်ပါတယ်။ဒါကြောင့်အလုသမားတွေရဲ့နေစဉ်ဝင်ငွေနဲ့သုံးငွေကမညီမျှဘူးလို့ရိုဟင်ဂျာတအုပ်ကအခုလိုစက်ပြော့ပါတယ်ဆန်ဘဲနစ်စီတွေကို WFP ကလောလောဆယ်ထောက်ပံ့ပါတယ်တခြားအိမ်သုံးပစ္စည်းအသားနဲ့ငါးတွေကိုဝယ်ယူဖို့အခက်အခဲဖြစ်ပါတယ်ကုန်စည်လုံးမြင့်တက်လာတာကြောင့်အလုသမားတွေရဲ့ဝင်ငွေသုံးငွေလုံးဝမညီမျှတော့ပါဘူးနောက်တစ်ခုကမကြာခဏတိုက်ပွဲဖြစ်နေလို့ပြည်သူလူထုပေါ့မျိုးမျိုးဆုံးရှုံးမှုခံစားရပါတယ်ဝါသစ်ခုတ်ကြီးလုပ်ငန်းတွေလုပ်တဲ့လူတွေပင်လယ်ချောင်းမှာငါးဖမ်းရေးလုပ်ငန်းလုပ်တဲ့လူတွေကအလုပ်တွေမလုပ်နိုင်တော့ဘူး Area Student မိုင်ပေါင်း890ကျယ်ဝန်းတဲ့ဘူတီတောင်မြို့နယ်မှာရခိုင်လူမျိုးတွေလည်းနေထိုင်ကြသလိုအများစုကတော့ရိုဟင်ဂျာတွေနေထိုင်ကြတာဖြစ်ပါတယ်ဒီလိုပျက်စီးသွားတဲ့နေအိမ်တွေကိုပြန်လည်ပြုပြင်ဖို့နဲ့အကူအညီတွေပေးကြဖို့တောင်းဆိုနေကြတာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မြစီမာရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြစီမာရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေဗျာမြစီမာရေဒီယိုရဲ့ဒီကနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းစစ်အာဏာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရပ်တည်နေတဲ့မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြကြသူတွေအားလုံးကျန်းမာကြပါစေခင်ဗျာ။